မင်္ဂလာပါရှင်တန်လင်းတိုင်းရဲ့တနေ့တာနောက်ဆုံးရသတင်းများစုစည်းမှုအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ကျွန်မချီလီပါ။ဒီကနေ့2024ခုနှစ်ဖေဖော်ဝါရီလ6ရက်နေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့စာတင်ကြောင်းလေးရင်နဲ့ပုံကျဲခဲ့တဲ့စစ်ကောင်စီကို KSCC ကအပြင်းထန်ရှုတ်ချတဲ့သတင်းစစ်ကောင်စီတပ်ရင်းနှစ်ခုကိုအေးအေးထပ်မံသိမ်းပိုက်တဲ့သတင်းတိမ်စရက်ရဲစခန်းတိုက်ခိုက်ခံရလို့ရဲတပ်ဖွဲ့ဝင်2ဦးထပ်မံထိခိုက်ဒဏ်ရာရတဲ့သတင်းအပါအဝင်နိုင်ငံတကာသတင်းမှာတော့ဗြိတိန်ချားဘီရင်ကင်ဆာရောဂါဖြစ်နေတဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်။ကင်နီပြည်နယ်ဒီမော့ဆိုမြို့ကစစ်ရှောင်စာတင်ကြောင်းကိုလေရင်နဲ့ဘုံကျဲတိုက်ခိုက်မှုလှုပ်ဆောင်ခဲ့တဲ့စစ်ကောင်စီတပ်ကိုပြင်းပြင်းထန်ထန်ကန့်ကွက်ရှုတ်ချတယ်လို့ကင်နီပြည်နယ်အတိုင်းပင်ခံကောင်စီ KSCC ကထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ5ရက်နေ့ကဒေါစီကြီးရွာခြေဆိုင်မူလာရန်ကျောင်းနဲ့အလေရန်ကျောင်းကိုစစ်ကောင်စီတပ်ကလေကြောင်းလက်နက်ကြီးတွေနဲ့ပြစ်ခတ်ခဲ့တဲ့အတွက်ကလေးငယ်၄ဦးသေဆုံးပြီး၁၀ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့တာပါစစ်ကောင်စီဟာဒေါစီအီရွာကစာတင်ကျောင်းတွေကိုတိုက်ခိုက်ပြီးနောက်လိုင်းနန်းဖာကျေးရွာကိုလည်းလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်စာတင်ကျောင်းကိုထပ်မံထိမှန်ခဲ့ပြီးကျောင်းဆရာမ၂ဦးနဲ့အရက်သား၁ဦးသေဆုံးထားပါသေးတယ်ဒါအပြင်လိုင်းနန်းဖာကျေးရွာဖျားကျောင်းစစ်ပေးခန့်နဲ့စစ်ပေးရှောင်စခန်းကနေအိမ်တွေပျက်စီးခဲ့ရတယ်လို့ KSCC ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်စစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပွားတာမရှိသလိုတော်လှန်ရေးတပ်ဖွဲ့တွေလည်းမရှိတဲ့နေရာကိုလေကြောင်းတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့တာဖြစ်တယ်လို့ဆိုထားပါတယ်။ဒီလို့ရဟာနိုင်ငံတကာဥပဒေနဲ့လူခွင့်ရေးပြဋ္ဌာန်းချက်တွေကိုပြောင်ပြောင်တင်းတင်းချိုးဖောက်တာဖြစ်ပြီးရက်ဆက်ကြမ်းကြုတ်တဲ့လုပ်ရက်ကို KSCC ကပြင်းပြင်းထန်ထန်ကန့်ကွက်ရှုတ်ချတယ်လို့အသိပေးထားပါတယ်။ဒါပေမဲ့စစ်ကောင်စီထိ ंछ ုတ်ထားတဲ့မြမအလင်းသတင်းစာမှာတော့မနေ့ကဒီမော့ဆော့ကိုလေကြောင်းပြန်တမ်းမှုမရှိခဲ့ဘူးလို့လိမ်လည်ထားပါတယ်။မြန်မာနိုင်ငံကိုစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းအရက်သား4000ကျော်သေဆုံးထားတယ်လို့နိုင်ငံရေးအကြံသားများကူညီစောင့်ရှောက်ရေးအသင်း AAPP မှဖော်ပြထားပါတယ်။ရခိုင်ပြည်နယ်ကြောက်တော်နယ်မြောက်ဦးမြို့အခြေစိုက်စစ်ကောင်စီရဲ့ခြေမြန်တပ်ရင်းနှစ်ခုကိုရခိုင်တပ်တော် AA ကထပ်မံသိမ်းပိုက်နိုင်ခဲ့တယ်လို့ညီနောင်မဟာမိတ်တပ်ဖွဲ့ကဖေဖော်ဝါရီလ5ရက်နေ့ညပိုင်းမှာသတင်းထုတ်ပြန်ပါတယ်။ဒီသတင်းကိုတော့ AMI ကတင်ဆက်ပေးထားပါတယ်။ကြောက်တော်ခြေစိုက်စစ်ကောင်စီရဲ့စကခကူလောက်ကန်ခမရ386တရင်တရင်လုံးကိုပြီးခဲ့တဲ့ဖေဖော်ဝါရီလ2ရက်နေ့နေ့လယ်2နာရီချိန်ကမှပြည်သက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။ဒါအပြင်မြောက်ဦးခြေဆိုင်စစ်ကောင်စီရဲ့စကခကူလောက်ကန်ခမရ388တရင်ကိုလည်းဖေဖော်ဝါရီလ5ရက်နေ့မနက်9နာရီခွဲချိန်ကမှအပြည်သက်ချိန်မုံသိမ်းပိုက်ထားနိုင်ခဲ့တယ်လို့ဒုက္ကင်ကြီးရသိရပါတယ်။အေအင်းအင်းနဲ့လည်းမင်းမြကြောက်တုံနဲ့မြောက်ဦးမြို့မှလက်နက်ချအညံ့မခံတဲ့စစ်ကောင်စီလက်ကျန်တပ်စခန်းချို့ကိုဆက်လက်ချိန်မုံကိုစစ်စင်တိုက်ခဲ့လျက်ရှိတာကြောင့်ရခိုင်ဒေသအတွင်းတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့အသိပေးထားပါတယ်။နှစ်ဖက်ထိတွေ့တိုက်ပွဲမပြင်းထန်သေးတဲ့ရသီတောင်ပုံနာကျွန်းရမ်းမြင့်နဲ့အမ်းမြုပ်ပဝင်းကျင်းမှာလည်းစစ်ကောင်စီဘက်မှလေကြောင်းရေကြောင်းပြင်လက်နက်ကြီးတွေပြစ်ခတ်တိုက်ခိုက်မှုတွေဆက်လက်လုံဆောင်နေရရှိနေတယ်လို့ထုတ်ပြန်ကြမှာဖော်ပြပါရှိပါတယ်။ရခိုင်ပြည်နယ်ခြေဆိုင်စစ်ကောင်စီခြေမြန်တရင်နှစ်ခုသိမ်းပိတ်ခံရတဲ့ခြေနေနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကလက်ရှိချိန်ထိလူစုံတရာထုတ်ပြန်တာမရှိသေးပါဘူး။မွန်ပြည်နယ်စိုက်ထိုမြို့နယ်တင်ဆက်မြို့ရှိတင်ဆက်နေမြေရဲစခန်းတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီရဲတပ်ဖွဲ့ဝင်2ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တော်လှန်ရေးအင်အားစုတွေထံကသိရပါတယ်။ဒီသတင်းကိုတော့မေမီမင်းညိုကပြောပြပေးမှာဖြစ်ပါတယ်။တင်စီရဲ့ရဲစခန်းကိုမနေ့ကဖေဖော်ဝါရီ5ရက်နေ့မနက်7:00နာရီအချိန်ခန့်မှာတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကလက်နက်ကြီးတွေအပြင် drone တွေနဲ့ပါတွားရောက်တိုက်ခိုက်ခဲ့ပါတယ်။အဲဒီတိုက်ခိုက်မှုအတွင်းလက်နက်ကြီးကြီးတွေဟာရဲစခန်းအတွင်းကြားရောက်ပောက်ကွဲမှုတွေဖြစ်ပွားခဲ့ပြီးရဲစခန်းဘက်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်တာတွေလုပ်ဆောင်ခဲ့ပါတယ်။ဒေသခံတွေရဲ့ပြောပြချက်အရရဲစခန်းတိုက်ခိုက်ခံရပြီးနောက်ထိခိုက်ဒဏ်ရာရရှိခဲ့တဲ့ရဲတပ်ဖွဲ့ဝင်တချို့ကိုအင်စည်းကားတစီနဲ့တင်စီရဲ့ဆေးရုံသို့ပို့ဆောင်ထားတယ်လို့သိရပါတယ်။အဲဒီနောက်မင်းညပိုင်းမှာရဲစခန်းကနေတင်စီရဲ့မြို့အနီးပတ်ဝန်းကျင်ကိုလက်နက်ကြီးအချမ်း20ထပ်မံနဲ့ရန်တမ်းပစ်ခတ်တာတွေလုပ်ဆောင်ခဲ့တယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဇန်နဝါရီ18ရက်နေ့ကလည်းတင်စီရဲ့ရဲစခန်းတိုက်ခိုက်ခံရတာကြောင့်ရဲတပ်ဖွဲ့ဝင်2ဦးသေဆုံးပြီးရဲတပ်ဖွဲ့ရဲ့ပြန်လည်ပစ်ခတ်မှုကြောင့်အကြမ်းသားပြည်သူ2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။နိုင်ငံတကာသတင်းကိုဆက်လက်တင်ဆက်ပေးပါမယ်။ဗြိတိန်ချားဘီရင်ဟာကင်ဆာရောဂါဖြစ်နေတယ်လို့သိရပါတယ်။ဒီသတင်းကိုတော့ကိုတီဟာကပြောပြပေးသွားပါမယ်ရှင်။ဗြိတိန်ဘီရင်ချားမှာကင်ဆာရောဂါတစ်မျိုးဖြစ်ပေါ်နေတယ်လို့စစ်ဆေးတွေ့ရှိထားကြောင်းဘိုက်ကင်ဟန်နန်းတော်ကကြေညာထားပြီးဘာရောဂါမျိုးစားလဲဆိုတာကိုတော့ထောက်ပေါ်ပြောဆိုရတာမရှိပါဘူး။
ပြီးခဲ့တဲ့ဖေဖော်ဝါရီလ5ရက်နေ့ကဗျင်ဟာပုံမှန်စေကူးသားမှုတွေစတင်ခံယူခဲ့ပြီးဒီကာလအတွင်းသူ့ရဲ့တာဝန်တွေကိုရှေ့ဆိုင်သွားမှာဖြစ်တယ်လို့အသိပေးထားပါဗျာ။ချားဗျင်ဟာမကြသေးခင်ကတုတ်လွတ်ကလင်းကြီးမားနေတဲ့အခြေအနေအတွက်စေကူးသားမှုခံယူထားရပြီးတုတ်လွတ်ကလင်းကင်ဆာတော့မဟုတ်ဘူးလို့သိရပါဗျာ။တတ်တော်85နှစ်ရှိပြီဖြစ်တဲ့ဘယင်ဟာလက်ရှိစေကူးသားမှုခံယူနေတာနဲ့ပတ်သက်ပြီးအပြူသဘောရှုမြင်နေကတတ်နိုင်သမျှအများဆုံးတာဝန်တွေပြန်လည်ထမ်းဆောင်မှုမျှော်လင့်ထားတယ်လို့နန်းတော်ကဆိုပါတယ်။လက်ရှိမှာတော့ဘယင်ဟာသူ့မှာကင်ဆာရောဂါဖြစ်ပွားနေတာကိုတာတော်ရေးစီကိုရန်အကြောင်းကြားထားပြီးဝေးမင်းသားဟာသူ့ရဲ့ခမည်းတော်နဲ့ပုံမှန်အဆက်အသွယ်ရှိတယ်လို့သိရပါတယ်။အမေရိကန်နိုင်ငံမှာနေထိုင်တဲ့ဆက်ဆက်မျိုးစာမင်းသားဟယ်ရီကလည်းသူ့ရဲ့ခမည်းတော်နဲ့စကားပြောဖြစ်ခဲ့ပြီးလာမယ့်ရက်ပိုင်းအတွင်းဖြစ်တဲ့ကိုပြန်လာဖို့ရှိတယ်လို့အသိပေးထားပါတယ်။ဘယင်ဟာ Norfolk ဒေသရှိ Sarangan မြို့ကနေဖေဖော်ဝါရီလ5ရက်နေ့မနက်ပိုင်းမှာလန်ဒန်မြို့ကိုပြန်လည်ရောက်ရှိလာပြီးပုံမှန်စီးကူးသားမှုတွေအပြင်လူနာတယောက်အဖြစ်စတင်ကူးသားမှုခံယူနေရလို့နန်းတော်ကဆိုပါတယ်။သူဟာအများပြည်သူနဲ့တွေ့ဆုံရမယ့်အခမ်းအနားတွေကိုရက်ဆိုင်ထားမှာဖြစ်ပေမဲ့စာရွက်စာတမ်းကိစ္စတွေတီးတန်းတွေ့ဆုံမှုတွေအပါအဝင်နိုင်ငံကောင်းဆောင်ယာရုကိုတော့ဆက်လက်ထမ်းဆောင်သွားမှာဖြစ်ပါတယ်။ဒီချိန်မှာနိုင်ငံကောင်းဆောင်ဟာတရားဝင်တာဝန်တွေကိုမထမ်းဆောင်နိုင်တော့ချိန်မှာဘယင်းနေရာကိုအစားထိုးတာဝန်ယူမဲ့နိုင်ငံတော်အတိုင်းအမြင်ခံနေခန့်အပ်ရမယ့်ဖွဲ့စည်းပုံဆိုင်ရာရန်နေရာတစ်ခုရှိနေပါတယ်။တယ်လွင်တိုင်းရဲ့နောက်ဆုံးရသတင်းစုစည်းမှု podcast အစီအစဉ်ကိုတော့အပတ်စဉ်အင်္ဂါကြာတာပရီစနေနေ့ညနေ 6:00 နာရီခွဲအချိန်တိုင်းမှာနားတော်တာဆင်နိုင်ပါတယ်။တယ်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တယ်လွင်တိုင်းရဲ့ website စာမျက်နှာတယ်လွင်တိုင်း application တို့မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။တယ်လွင်တိုင်းရဲ့နောက်ဆုံးရသတင်းထုတ်လွှင့်မှုကိုနားတော်တာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးအားအထူးကျေးဇူးတင်ရှိပါတယ်ရှင်။